Secularizing up by okay. So, the secularizing up by out is easy level. To the end of your mining and solution, you know, Ludi Yajara, the Tiawada, Oda Badanang, one of your mining a marti, Tiawara, Oda Badao, Google, Luya, Yarebo. So, denying an abatolution, you know, pure liberation, that Tiawara, Brabadam, mining and all. Ludi Lubu, pure jar. The mining and abatabi on the Majia, so you got Shri the Gold, no Pacano, Savi, Luya, and it's around the Majia. So, the secularizing the case out of pure liberation, the Shuria, Chow Jarabono. ที่มีที่ชูพุทธวัฒนาบินินเนี่ยเจ้าอยู่ในใจนะบอกออสติกลาร์เรซินส์ตัวนั้นไปเลยบอกเนาะที่นั่งเงี้ยโนมาชี้แจงอะไรไว้ที่พุทธวัฒนาเย่ลิเกซีลูกของมาบอกเราไว้ที่เอาไว้เนี่ยที่พิเศษมาละพุทธวัฒนาเล่ามุ่งมุ่งน้องว่าส่งยองเอาเล่ามาละตามมุ่งเรื่องพุทธวัฒนาเนี่ยมันจะชอบมาได้คุณเนี่ยสาธุมาละส่วนมีมันเนี่ยชี้แจงอะไรไอ้ลูกมีชี้แจงลูกเลยยังไงมันเป็นอะไรเดี๋ยวไปได้ดีไปขายชี้แจงอะไรบอก So di how general swimming pool solution secularizing the balance or general yellow swimming yard. So secularizing the way how it's more definition in the general point blah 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 general thumbing am net definition point the other way. That may secularizing at again and let me bomb my love you wishing. So this secularizing the balance or general tiguga the mind shoot on it but then you check it out. The secularizing are being anima don't check it. เป็นยังไงมาที่สิกลาร์เรซิงโกนั่งเงินโดยเยาวราอันนี้เนี่ยเจนต้องเงี้ยเลยสุดที่รู้หายยานี่บลูมพี่วิโรสโยกลายเลยที่รู้หาวบลูมยูนี่เนี่ยตัวทิ้งทิ้งท่าเลยสุดที่รู้มิวชูดาวนี่จันทร์ว่าลีลาเรามาด่าเลยจันทร์รู้นั่งเงี้ยมาตอนนี้ติดเชนสิกลาร์เรซิงโกเลยตัวปกติอะเคสอะไรเอาตามมือลูกเชนเจนต้องเอาจันทร์รู้ไปรู้เรื่องเลยสุดเลยผิวจันทร์รู้ชาติมาพี่เด็ก So, the secularization is the separation of church and state. No? The state and church go quite like that. So, Luraga Badai, Habadai, that Nanganoha Nangano, that So, Luraga Chocha Ana, Chocha Ana Badai no move, Habadai no move. No cool, quite like that. So, I look quite like that. Come on, Rua, Yamido, the cool. เปลี่ยนวิโรดคู่เปลี่ยนวิโรดรีวิวนาเลเอานาชินเอาหรือว่าเปลี่ยนเลชินเปลี่ยนวิบูดูเลยบาลีสโรซิกลาร์เรซิงสุดเลยที่นั่งเงินโดนเนี่ยบาดาเดียนเนี่ยจามาองค์เนี่ยคุณชาไลด์ฮะบาดาอีกูไต่ไข่เมย์บาดาอีกูพินิกเมย์สุดยอดบงยมหกที่อียิปต์มาชีเร่ที่มีตัวมีแต่จอลุชาดูดูเพื่อนนั้นว่าเอาเสด็จวิกาบาเปียบุลเลสโรแต่ที่ง่ายสุดละซิกลาร์เชียมีบ่นะ ที่รู้สึกกลับชื่อไม่รู้ตัวเบี้ยวอะไรแต่บอกฮะรู้เรื่องพยายามที่แกบอกไม่ยอมจริงๆแล้วรู้ตัวเบี้ยวอะไรมาหกรู้เลยที่ยอมจริงๆไม่ยอมจริงๆฮะตัวเย่ไพรเวทมาจากบ่อนภาษาเนี่ยมาจากตัวเย่ตัวกูที่เชนี่ตัวเย่ตัวกูที่กิจสารพี่ยามไอ้บุสุดที่สึกกลับเรื่องนี้ก็ต้องบอกว่าดีต้องบอกว่าใจที่บาดาวกูว่ายังจริงอยู่ยังกูเรียนบาดาเดียดแต่ดีอยู่ดูเลยยังถ้าไม่ไอ้ห่ากูเย่กิจสารพี่ยามไอ้ ในงานตรงนี้มาใช้เอาสรุปแล้วฮะจำนวนผู้ได้บัตรที่มีมาในงานมาเยอะสุดที่ลู่เรียนนี่เนี่ยตัวเองยงจีกู้กวยาผู้ได้บัตรเอาตัวสั่งเล็กเช่นตรงลู่ยาเลยมาที่ใครเสียเอาแต่เป็นแม่ตัวเองที่ผู้ได้บัตรสี่เมียนสี่แกนนี่ฮะในงานตรงนี้อุบัติเช่าชาเอาลายยักษ์ลองมุ่งเชื่อมสี่เสียเอาสุดท้ายมีอุบัติเหตุว่าสิ่งที่เราเรียนรู้ที่ผู้ยาอาพีตั้งมาลู่ยาเลยสุดท้ายเราเอาแท้ ที่ยาวปะเนาะสิ่งที่เราเรียนรู้ดูแล้วเวลาเราดูเดฟเนชั่นมันพูดเนี่ยบาลานซ์เราดีสเต็กเนี่ยเอเจคชันเนี่ยการนิยมปัจจัยอื่นค่อยทบดาวสิ่งที่เราเรียนรู้ตั้งแต่เด็กพิลูเชนที่ในงานที่ยาวเย่กู้กู้ยังจีบุเนี่ยในงานที่ยาวเย่พิจิตรมุกุค่อยทบเลยดาวดูสิ่งที่เราเรียนรู้ตั้งแต่เด็กพิลูเชนในงานที่ยาวเย่ชาปังกุนี ตั้งแต่ดาวสิ่งที่เราเรียนรู้ตั้งแต่เด็กจริงๆอย่างเช่นเนาะดูที่เอาเยอะบาดาเดียห์ฮะตู้เยอะกูไปกูว่าเนี่ยเป็นตั้งใจไม่กูสรุปแล้วก็จะมีมาในเงี้ยกูมาเนี่ยจะรู้เกี่ยวกับเรื่องเมื่อสิ่งบาดาวิมลุสิ่งบาดาวิมลุมุสลิมลุอันนั้นสิ่งอันนั้นสิ่งมาทุกเป็นรูปอินเดียดาหรือปากีสถานหรืออะไรมีตั้งแต่ดามยูเรียกาต่างหากจะสกุลมินิชันพิเศษที่ลุงยูสันนิษฐานได้ดี
ตัวหามตุงยีได้ภาษาตะคู่โกกวนนี่ดาวพี่เล่นนี่ได้ด้วยดาซิกูลาริซึมขึ้นมาอยู่ป่ะสมมุติว่าနိုင်ငံကလည်းဒါซิกูลาริซึมနိုင်ငံတော့မဟုတ်ပါဘူးซิกูลาဆိုတဲ့စကားလုံးလည်းတော့မတော်ဘူးဒါမှာနိုင်ငံကိုညာတော့အဖြစ်နိုင်ငံဒီသမားတွေတော်တော်များဒါမှမရှိဒီအုပ်ဆိုးခဲ့တဲ့အာဏာရှင်ဆက်ဆက်မှာညာနိုင်ငံကိုတို့တုံးခဲ့တာထိရောက်လာတာဗုဒ္ဓဘာသာပြန်မှာကျွန်တော်တို့တုံးခဲ့ကြတာဆိုတော့
ူတွေရှိတယ်ဒါပေမဲ့အကုန်လုံးပြောနေတဲ့သဘောတရားတခုလည်းပဲလူတယောက်ရဲ့ဘာသာရေးအဲ့ဘာသာရေးကနေနှီးနွယ်တဲ့သူ့ရဲ့ဖြစ်တည်မှုဟာသူ့ရဲ့ private affair သူ့ရဲ့တူးသီးသောတကူကြီးတကာရကိစ္စပဲဖြစ်ရမှာပေါ့နော်နိုင်ငံတော်နဲ့မသက်ဆိုင်ရအောင်ပေါ့ဆိုဒီ quotes ကတော့ဒါ Mansour Hakmak ဆိုတာဒီ Iran ကရှိတဲ့လူ့သမားကွန်မြူနတီပါတီကလူရဲ့သူဖွင့်ဆိုတဲ့ definition ပေါ့ဆိုဒီ secularism ဆိုတဲ့သဘောကိုအအောင်မြင်မြင်နဲ့အသုံးချခဲ့တာဘယ်နေရာမှာရှိခဲ့လဲပေါ့ကျွန်တော်တမိုင်းကနေပြီးတော့ပြန်ပြီးတော့အဖြေရှာမယ်ဒီ definition စကားလုံးလေးအနှစ်သာရလေးကိုဆိုဒီစကားလုံးလေးကိုတွင်တွင်ကျယ်ကျယ်စပြီးတော့ကမ္ဘာမှာလူတွေရဲ့အတွေ့အထိကိုရောက်လာစေခဲ့တာကဒါ Paris Commune ပေါ့နော်ကျွန်တော်တို့ညာတော့ဖြစ်မြန်မာမှာဆိုရင်စာအုပ်တွေရှိပါတယ် Paris Commune လို့ Paris တော်လိုင်းရေးလို့စသဖြင့်စာအုပ်တွေပေါ့ဆိုလိုတာကဒီ Paris Commune တော်လိုင်းရေးဖြစ်ပြီးတဲ့အခါသူတို့ပထမအဦးဆုံးရလိုက်တဲ့ရပိုင်ခွင့်ကဘာလဲဆိုတော့ State နဲ့ Charge ကိုသူတို့ကခွဲလိုက်တယ်ဘာသာတရားနဲ့နိုင်ငံတော်ကိုသူတို့ခွဲလိုက်တယ်အဲ့လိုခွဲလိုက်တဲ့အတွက်ကြောင့်သူတို့ကဘာဖြစ်သွားလဲဆိုတော့ဒီဘာသာရေးတွေနဲ့ပတ်သက်ပြီးတော့နိုင်ငံတော်ကပေးနေရတဲ့ကုန်ကြမ်းစည်းတွေကိုတကယ်လိုအပ်တဲ့ပြည်သူတွေကိုသူတို့ပေးဖို့အတွက်သူတို့မှာအခွင့်အရေးတခုရှိတာ။အဲဒီရပိုင်ခွင့်ကြောင့်ပဲဒီ Paris Commune ရဲ့ legacy လို့ခေါ်မှာပေါ့နော်။ကျွန်တော်သူ့ရဲ့အနှစ်သာရသူ့ရဲ့ကောင်းကျိုးတွေကိုကမ္ဘာမှာရှိခဲ့တဲ့ liberal နိုင်ငံတွေပဲခေါ်တခြားတခြားတော့ republic တွေဒီ socialistic community စသဖြင့်နိုင်ငံတွေတော်တော်များဒီလမ်းစဉ်ဒီသဘောတရားကိုလက်ခံပြီးကျင့်သုံးနေကြတယ်။ဆိုကျွန်တော်ဒီဘက်ခင်မှာ secularism ဆိုတဲ့သဘောဟိုဘာကြောင့်လိုအပ်တာလဲကျွန်တော်ဒီဟာကိုလည်းပြန်ပြောဖို့လိုတယ်ဆိုမြန်မာနိုင်ငံ context ကိုအရင်ပြောမယ်ပေါ့နော်ကျွန်တော်တို့ဒီအခုကျွန်တော်ဒီ site ထမကိပါတဲ့ကိစ္စကိုပြောသေးမယ်နဲ့မြန်မာနိုင်ငံခြူတောင်းကိုကျွန်တော်တို့ပြန်ပြောလို့ရှိရင်ကျွန်တော်တို့ဒီ2013ခုနှစ်မှာဒါမတီတာထွေးကိစ္စနဲ့ပတ်သက်ပြီးလူမျိုးရေးအထူးအရေးဖြစ်တယ်ဆိုအဲ့ဒီနောက်ကွယ်မှာပါဆက်ဖြစ်လာတယ်ဆိုတော့ဒီဘာသာဝင်ဖြစ်လို့ရှိရင်ဒီလိုမြန်မာနိုင်ငံသားအနေနဲ့မတတ်မှတ်ဘူးဆိုတဲ့စံတုံးတွေအမုံတရားကြီးရှိလာကြတယ်။သူဒီဟာတွေကဘာကြောင့်ဖြစ်တာလဲဆိုရဲမင်းကျွန်တော်တို့ကပြန်မေးဖို့လို။အဲ့လိုမေးတော့မှဒါဒီလိုမျိုးတွေးတဲ့အတွေ့အာဘယ်လိုနေရာမှာမှားနေလဲ။ဒီလိုမျိုးတွေးတဲ့အတွေ့အာဘာကြောင့်ဖြစ်လာတယ်ဆိုရဲတစ်ဖက်ကအမြင်ကိုကျွန်တော်တို့နားလည်ဖို့။ဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုမင်းတို့နဲ့ငါတို့ဆိုရဲအနေထားကိုရောက်ဖို့ကအရန်လွယ်တယ်။မခက်ခဲဘူး။တစ်ဖက်နဲ့တစ်ဖက်ရန်ဆောင်တာကလွယ်တယ်။မခက်ခဲဘူး။တကယ်တမ်းပြဿနာကဘာလဲဆိုတော့တစ်ဖက်ကိုနားလည်ဖို့ကြိုးစားတဲ့အခါအရန်ခက်ခဲတယ်။ဆိုအဲ့လိုနားလည်ဖို့ဆိုတာကဘာကြောင့်ဒီလူတွေဒီလိုတွေးတာလဲဆိုတဲ့အခါကိုကျွန်တော်တို့အရင်ပြန်လိုက်တွေးရတယ်။အဲ့လိုတွေးလိုက်တိုင်းဘယ်လိုနေရာမှာအဆုံးသတ်လဲဆိုတော့ဒီဘာသာဝင်ကိုဘာသာဝင်ဒီလူမျိုးကိုလူမျိုးစတဲ့ဒီလူတယောက်ဒီ citizen တယောက်ရဲ့ identity ပေါ်မှာမူတည်ပြီးတော့ဒီလူဟာ identity citizen ဖြစ်တဲ့မဖြစ်တဲ့သတ်မှတ်ကြတဲ့ပြဿနာပါဆိုအဲ့ဒီဟာကိုကျွန်တော်တို့ကဂိုင်တွယ်မှသာဒီ secularism ရဲ့သဘောတရားကိုလူတွေလက်ခံလာအောင် convince လုပ်လို့ရမယ်ပေါ့နော်ဟိုဘယ်လိုပြောရမလဲကျွန်တော်တို့တိုက်တွန်းလို့ဆိုလို့ရမယ်ဆို secularism ကဒီဘက်ခင်မှာအရင်အနေရှိနေတဲ့အနေထားမှာရှိနေတယ်ဒီ21ရာစုဒီ2020ဝင်ကျင်2021 2020ဝင်ကျင်အထိလူတွေထင်ကြတာကဩကမ္ဘာကြီးမှာဟိုလွတ်လပ်နေပြီဒီမိုကရေစီရနေပြီsecularism ဆိုတဲ့စကားလုံးကိုငါတို့မတည်တည်ရမှာကြားဘူးလားဒါကြီးကအစ်စ်လားတကယ်တော့ဒါကအစ်စ်မဟုတ်ဘူးဒါကိုလည်းကျွန်တော်ဒီတမိုင်းကြောင်းနဲ့ရှင်ပြီးကျွန်တော်ဆွေးနွေးပါဖို့ရှိတယ်ဒါပေမဲ့အခုလက်ရှိဖြစ်နေတဲ့အနေအထားမှာ2020မှာဒီ ILGA ဆိုတဲ့အဖွဲ့အစည်းရဲ့ထုတ်ပြန်တဲ့စာတမ်းအရာပေါ့နော်ဒါ International Lesbian Gay Bisexual Trans and Intersectional Association ဆိုတာသူတို့ဒီအဖွဲ့အစည်းပေါ့ဆိုတော့ LGBT တွေရဲ့အခွင့်အရေးကိုကာကွယ်တဲ့အဖွဲ့အစည်းပေါ့အဲ့ဒီအဖွဲ့အစည်းကထုတ်ပြန်တဲ့ကိစ္စမှာပြောလဲဆိုတော့ဒီ LGBT ရဲ့ကိစ္စနဲ့ပတ်သက်လို့ State Sponsor ဖြစ်တဲ့
among the area, a Yankee quarry. So, Rara State sponsors were partly. D. Taiwan, I do the Alpilu. The Yaudi, a town chagwin sheet is Ramu and a state sponsor, Hey Gupura, so Rara, Nangandoga. A team map you, Wim Utari among the Abu. Ubuma. Irama solution. ဒီအမျိုးသမီးချင်းချင်းချိတ်ကြိုက်တဲ့လူတွေကိုချိန်တဲ့အချက်တရားရိုက်ပြီးအပြစ်ပေးလို့ရတယ်။ဒါဘာကြောင့်ဖြစ်တာလဲဆိုတော့ဒီသူတို့နှစ်ယောက်ရဲ့ဂျာမန်ရှိတဲ့ဆက်ဆံရေးကသူတို့နှစ်ယောက်ရဲ့ပါဆနယ်မက်တာပရိုက်ဗိတ်မက်တာဆိုတာကိုလက်မခံဘဲနဲ့စတိတ်ရဲ့ပါဝါကအဲ့ဒီဟိုဝင်နေကိစ္စပေါ့နော်။ဆိုတော့ကလူတစ်ယောက်ရဲ့အခွင့်အရေးကိုနိုင်ငံတော်ကဖိနှိပ်တာ။အလားတူပဲ
So a lot of ways, you know, that who Ludi Miare Nangani Boli. I mean, a lot of which are all Nangan Winch in the Malay, I look at the Nadi Shida, Malaysia, Indo, Illusion, the healing of Malaysia. Tying no Barumaro Nere, but also tying at an outdine of your knee set. So Tiniama, an outdine was a clone. Americans are a good one. US is a good one. Obama here. Take me to Miami. The Louis the Rogan or Tuijare. We can look you in Lula and I can know democracy, PYR and I can know you look me, PYR and I can know you TJ. So I have a tiny cookie of money. To get a level US, you are Kabama, she get a secular nation look called it democracy, Timji Chapi again. Nine and a baggy movie. Tabby made the Taung Gyi, she said, and now by the Ronald Reagan, a kid alone, ma. He threw her, the Republican, he got to the pin. Through, yeah, party, and I have to do that. But I go through nine and eight, will take doing that. The Badai song out there, Guy Canary, through what I will take doing it. So Dinia Majorubio, Maga. Secular resolution of your car, Jora Badae, Pinny Damaho, Jorulogen Arata Kulaway, Badae, Nangendo ye. Ubi, you ye will laman of Shapu. Dame A. Yiji at Tambo, Sandom over American Makuti, change of Kanye. Longere, Lavang, which you have a PK that are ruined weights to their house in the abortion case. So the abortion rights group, Supreme Court, a rule of like, Suluraga, a song that like. The show does state Dima. မျိုးသမီးအနေနဲ့ကိုယ်ဝန်ဖြတ်ချဝင်မရှိတော့ဘူးဆိုဒါဘာကြောင့်ဖြစ်တာလဲဒီလိုမျိုး ကိုင်းကနာတွေကဘယ်လိုအနေထားဘယ်လိုကိုင်းကနာတွေထဲမှာကြီးထွားလဲဆိုတော့ကျွန်တော်လိုက်ပြီးလေ့လာကြည့်တဲ့အခါဒီနေ့မှကျွန်တော်တရားပြန်ပြောရရင်တော့ဒီကိုင်းကနာတိုင်းဒီကိုင်းကနာဝင်တိုင်းဟာမကောင်းဘူးဆိုလို့တော့မဟုတ်ဘူးဒါပေမဲ့ဒီအင်အားစုတွေကိုထောက်ခံတဲ့လူတွေကဒီကိုင်းကနာတွေကလာတာလို့ပြောချင်တာပေါ့နော်ဒီအေဝံဂေလိခရစ်ယာန်အင်အားစုတွေဒီလို့ရှိရင်ဒါရိုမန်ကက်သလစ်ဟိုရှေးဟိုး
the trend ပုံနေတယ်ပြောရှင်တာဒီ trend ကိုအားပေးတဲ့အင်အားစုဟာဒီအဝန်ကလေးအင်အားစုတွေမှာအင်အားအကြီးဆုံးဆိုတာကိုဒါလွန်ဒီလွန်ခဲ့တဲ့ရွေးကောက်ပွဲရဲ့ result ဒီမှာလည်းကျွန်တော်တို့မြင်နိုင်တယ်ပေါ့ဆိုဆိုလိုတာက secularism အင်အားအကြီးဆုံးလို့ပြောတဲ့အမေရိကန်မှာတော့မှဒီ secularism ရဲ့အနှစ်သာရဟာအတိုက်ခိုက်ခံနေရပြီလို့ဆိုလိုတာပဲဆိုဒါကကျွန်တော်တို့ဒီဘက်ခင်မှာရှိနေတဲ့ဟာနဲ့တမိုင်းနေကြအဆက်အသွယ်ပေါ့ဆိုဒီလိုဆိုလို့ရှိရင်ဒါ secularism ဟာအမေရိကန်မှာပဲရှိခဲ့တာလားလူတွေတော်တော်များထင်ကြတယ်အရှိအလယ်ပိုင်းလို့ပြောလိုက်လို့ရှိရင်အမျိုးသမီးတွေဖိနှိပ်ခံရတယ်ပေါ့ဒါဘာသာရေးအဆုံရောက်တွေများတယ်ပေါ့အတိတ်ကဘောပွဲလူတွေများတယ်ပေါ့အဲ့လိုထင်ကြတယ်တကယ်တော့မဟုတ်ဘူးဒီအရှိအလယ်ပိုင်းဟာတစ်ချိန်တစ်ခါတော့က secularism အရန်ထွန်းပေါက်ခဲ့တဲ့နိုင်ငံကြီးဖြစ်ခဲ့ဘူးလေကျွန်တော်တို့အာဖဂန်နစ္စတန်ကိုကျွန်တော်ဥပမာပေးပြီးကြည့်လို့ရတယ်ဆိုအာဖဂန်နစ္စတန်က
the SAR revolution ပေါ့နော်ဒီ SAR တော်လှန်ရေးဖြစ်ခင်ဖြစ်ပြီးကာလပေါ့နော်ဖြစ်ပြီးကာလမှာ PDPA ဆိုတဲ့ပါတီဟာအာဏာရလာတယ်ဆိုဒီ PDP အာဏာရလာတဲ့အခါသူတို့ဟာဘယ်လိုမျိုးကိစ္စတွေကိုစပြီးတော့လှုပ်ဆောင်ခဲ့လဲဆိုတော့အတင်းအဓမ္မဟိုမိဘတွေကတိုက်တွန်းတဲ့အိမ်တော်မှုဇယိတ်အိမ်နိုင်မှုဇယိတ်တွေပေါ့နော်အဲ့ဇယိတ်တွေကိုသူတို့ကပယ်ဖြတ်ပြီးခဲ့ဆိုလိုတာကဒီအမျိုးသားတဦးဟာဒီအမျိုးသမီးတဦးဟာဒီအိမ်တော်ကိုမလိုချင်ဘူးဆိုလို့ရှိရင်ငင်းဆက်ငင်းပန်ငင်းဆက်ပိုင်းမရှိရဲဆိုတဲ့အခွင့်အရေးကိုသူတို့ပေးခဲ့တယ်အလားတူပဲတခြားသောသူတို့လက်ခံယုံကြည်ရာအခေအကာလမှာကြော်ကြားခဲ့တဲ့ဒီ social ဝါဒနဲ့အတူဒီဘာသာရေးကိုသူတို့ကဒီ islamization လုပ်ခဲ့တယ်ဆိုလိုတာကအခေအခါမှာအာဖဂန်မှာဘာတွေရှိကြလဲဆိုတော့အမျိုးသမီးတွေဟာအမွေကိုအမျိုးသားတွေရဲ့တဝက်ပဲရတယ်အလားတူပဲအမျိုးသမီးတယောက်ကိုနဲ့ပြေးလို့ရှိရင်ဒီအသက်ကြီးပိုင်းအမျိုးသားဘယ်လိုအသက်ကြီးပဲအမျိုးသားနဲ့မဆိုအတင်းအဓမ္မအိမ်တော်ပေးစားလို့ရတယ်အဲ့လိုမျိုးဟိုဟာပေါ့ဘယ်လိုရိုးရတွေရှိတယ်ပေါ့နော်ဆိုအဲ့လိုရိုးရတွေကိုတို့ကတိုက်ဖြတ်ပြီးတော့အမျိုးသမီးတယောက်ကလက်မခံလို့ရှိရင်အမျိုးသားတယောက်ကလက်မခံလို့ရှိရင်ဒီအိမ်တော်ကိုအတင်းအဓမ္မပြုနိုင်လို့မရဘူးဆိုတာမျိုးတို့လုပ်တယ်ပြီးလို့ရှိရင် AKA ကာလမှာအမျိုးသမီးတွေကိုစာတင်ကြောက်ွက်မပေးဘူးစာတင်ရောင်းမပေးခင်အဲ့ဒါကိုတို့ကဆန့်ကျင်ပြီးတော့မြေသူမီးတွေစာတင်ကြလို့ရတယ်မြေသူမီးတွေဆီအောင်ဖြစ်နိုင်တယ်မြေသူမီးတွေလော်ယာဖြစ်နိုင်တယ်စသဖြင့်အဲ့လိုအခွင့်အရေးကိုပေးခဲ့တယ်ဒါပေမဲ့ဒီအခွင့်အရေးတွေအကုန်လုံးဟာဘယ်လိုအနေထားမှာပျက်စီးသွားခဲ့တာလဲဒီဆိုဗီယက်နဲ့အမေရိကန်ရဲ့ဒီတွေးအေးတိုက်ပွဲပေါ့နော်ဒီခိုးဝါဝင်းကျင်ပါဒီအာဖဂန်ရဲ့ဒီဆိုရှယ်လစ်ဒီမိုကရက်တစ်ဆိုရှယ်လစ်လို့ခေါ်ပါပေါ့နော်ဒီဒီမိုကရက်တစ်ဆိုရှယ်လစ်သဘောတရားအကုန်လုံးဟာကျရှုံးခဲ့တယ်အဲ့ကာလမှာဘာတွေပြန်ဖြစ်လာခဲ့လဲဆိုတော့လူလူဟာခုနတံပိုးတွေကိုလက်မခံတဲ့လူစုကိုသူတို့ကဘာသာရေးနဲ့ပြန်ပြီးတော့လက်နက်တဆင်ပေးလိုက်အဲ့ဟာကိုဆိုဗီယက်ကလည်းအဲ့လိုလက်နက်တဆင်ပေးတယ်လို့အနောက်တိုင်းကလည်းအဲ့လိုလက်နက်တဆင်ပေးတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့တကယ်တမ်းအဲ့ဒေတာမှာရှိတဲ့ကျွန်တော်တို့တိုးတက်တဲ့လူငယ်တွေလို့အများခေါ်ကြတဲ့ progressive တွေပေါ့အဲ့လိုလူတွေကပြဿနာဖြစ်တာပဲဆို1988မှာဆိုလို့ရှိရင်ဒီအာဖဂန်မှာရှိတဲ့ဆီယာဝန်40ရာခိုင်နှုန်းဟာအမျိုးသမီးတွေဖြစ်တယ်။ဆီယာမ60ရာခိုင်နှုန်းဟာကပူးယူနီဗာစီမှာရှိတဲ့ဆီယာမ60ရာခိုင်နှုန်းဟာအမျိုးသမီးတွေဖြစ်တယ်။ပြီးလို့ရှိရင်ဒီ bright price ဆိုလိုတာက AKA ခါတုန်းကအာဖဂန်မှာတို့ကဘယ်လိုရှိလဲဆိုတော့ဒါယူရတလေးတရားအမျိုးသမီးတွေကိုကျွန်တော်ကြုံနေလိုမျိုးကြောင်းဝယ်လို့လုပ်ရတယ်။ဒါကဒီဘာသာတရားအရခွင့်ပြုထားခဲ့တဲ့အရာပေါ့။ဒီတမန်တော်ခေတ်လေးရရှိခဲ့တဲ့အရာဆိုဒီဟာတွေကိုပဲတန်ဖိုးရှိပါတယ်လို့လက်ခံနေရသူကရှိတယ်အဲ့လိုလူတွေကိုဒီအနောက်တိုင်းနဲ့ဆိုပြီးကသက်ဆိုင်ရာထောက်ပံ့မှုတွေပေးပြီးတော့ဒါကိုတိုက်ခိုက်ခိုင်းသူတို့ရဲ့သက်ဆိုင်ရာဝါဒပြန်ပွဲအတွက်ဒီနေ့ခေတ်မှာမဖြစ်လာလဲဒီလိုမျိုး secularism ထွန်းတောက်ခဲ့တဲ့နိုင်ငံတခုဟာဒီနေ့ခေတ်မှာအာဖဂန်လို့ပြောလိုက်လို့ရှိရင်ကျွန်တော်ကအမျိုးသမီးတွေစာတင်ကြောက်ွက်မရတဲ့ဒေတာအလားတူပဲဒီ LGBT တွေအသက်ခံရတဲ့ဒေတာတွေစသဖြင့်အဲ့လိုမျိုးတွေနဲ့မြင်လာရပေါ့ဒါလည်းတကယ်လက်ရှိအမှန်တရားပဲဒီတာလီဘန်တွေအခုအုပ်စိုးတဲ့အာဖဂန်ဟာအမျိုးသမီးတွေအနေနဲ့ဒီဟီဂျပ်တို့ဘာလို့မဝင်လို့ရှိရင်ကြောင်းတက်လို့မရဘူးပြီးလို့ရှိရင်ဒီအမျိုးသမီးတွေအတွက်ဒီအလဲတန်းကြောင်းတွေကိုပိတ်လိုက်ပြီပြီးလို့ရှိရင်အထက်တန်းတက်ဖို့မရတော့ဘူးဒါတို့က6တန်း9တန်းဆိုတာအမျိုးသမီးတွေတက်လို့ရတဲ့အမြင့်ဆုံးပညာရေးအနေထားပဲအခုလက်ရှိကျောင်းတက်နေတဲ့အမျိုးသမီးတွေတက္ကသိုလ်တက်နေတဲ့အမျိုးသမီးတွေကတော့ကျောင်းဆက်တက်လို့ရတယ်ဒါပေမဲ့တက္ကသိုလ်ကိုနောက်ထပ်အမျိုးသမီးကျောင်းသားတွေကျောင်းသူတွေဆက်ပြီးတော့ပညာသင်ကြားဖို့တက်ဖို့မရတော့ဆိုဒီလိုမျိုးအနေထားကိုပြန်ရောက်လာတယ်အလားတူပဲကျွန်တော် case study 3ကိုပြန်ပြောလို့ရှိရင်ဒါပါကစ္စတန်ပေါ့ဒါအိန္ဒိယနဲ့ပါကစ္စတန်ကွဲတဲ့အခါအိန္ဒိယရောပါကစ္စတန်ရောဟာ secular state ဆိုလိုတာကသူတို့ဟာကိုးကွယ်သောနိုင်ငံမရှိကိုးကွယ်သောဘာသာမရှိတဲ့နိုင်ငံတော့ဆိုလိုတာကဒီပါကစ္စတန်မှာလည်းဟိန္ဒူတွေငင်းငင်းကြဲကြဲနဲ့ခွဲခြားဆက်ဆံမှုမခံရဘဲနဲ့နေကောင်းနေလို့ရတယ်။အလားတူပဲအိန္ဒိယထဲမှာလည်းဟိန္ဒူဝါစာလို့အစ္စလမ်ခရစ်ယာန်ဆစ်ခ်စသဖြင့်ဘာသာဝင်တိုင်းလူအခွင့်အရေးပြည့်ပြည့်ဝနဲ့နေလို့ရတယ်။အဲ့ဒီအခြေအနေမှာကျွန်တော်ဒီမှာကုတ်ဆေးတစ်ခုကိုးကားခြင်းတယ်။ဒါကကျွန်တော်ဘာကိုပြောချင်တာလဲဆိုတော့
the secularism yet and it out, you know, will be Mount Tobiachina. The Pakistan goes out in the town, eh? Ali Chanaka Babio Gale as well. The Pakistan Mashia Louis to Domia had a Muslim in Pit, Maruha Tamano, eh? Tinjangu, Lina. Tabi me, I look Yojin up in Pakistan, ha. Nanga Bada Yigu. Nanga Yigudin, the Madden Nangam. So Raga Jomi Manning and Dine Lebe, Oda Bada cook with it, Oda Bada cook with it. လူအင်အားများတယ်ဒါပေမဲ့အဲ့လိုပြောခြင်းကြောင့်ဘုဒ္ဓဘာသာနိုင်ငံတော်ဘာသာအနေနဲ့သတ်မှတ်စရာမလိုဘူးဆိုတဲ့သဘောမျိုးကျွန်တော်တို့ So, Ali Chanaga, 2 years, the Pakistan was starting to town where a karma to a point, Sali Wango, Pandy Bigger. So, Raga, Dimashide Constitution, Chigan Ubriha, Federal Go Lakane, Chigan Ubri Pia Melu to Biogere. So, Raga, the Pine Ranga, Lula Swa, Pitti Gwen, Tunide, Japan Guni Shiamibo. Ladu Betty Chado, Padari and the Ned Label, Lula Swa, Gugu, Yong Chi Gwen Shiamme. So, I have you to take when he died. So, I don't know about the original Uma Alushin, the Amadias, right? She is on the Manama, but I want to teach you, boy, you to be in Ajit Mane, lovely she in us. Tabi May, the Wabo, but I ain't on your day, Muslim Jama Drew, Muslim Lamakanjau. Tame Pakistan go to Tangere, Ali Janaga, Babiogales, Amadizi, how Muslim he bid. Drew good room, Muslim Luther money, did you? But do Mama, Diluia Muslim Mahoba, who do? Yes, so red. ဥပဒေပြုဝင်ရှိရအောင်ပဲအလားတူပဲမင်းတို့ဟာမင်းတို့ယုံကြည်တဲ့ဖခင်အကြောင်းနဲ့ရှင်မင်းတို့တွားလို့ရတယ်မင်းတို့ယုံကြည်တဲ့ဘလီလေးရှင်မင်းတို့တွားလို့ရတယ်မင်းကဘယ်ဘာသာရေးကိန်းကဏ္ဍအနေလာလာဒါဟာနိုင်ငံတော်ရဲ့ကိစ္စမဟုတ်ဆိုဒီသဘောတရားမျိုးတွေကအလီဂျန်နာကပါကစ္စတန်ကိုစတင်ညီထောင်ခဲ့တဲ့အခါမှာတူနီဂျီရဲ့အသုံးပြုခဲ့တယ်သူတို့တော်များများဟာလက်ခံခဲ့ကြတယ်ဆိုလိုတာ
ောက်တဲ့အခါမှာအကုန်လုံးဟာပြောင်းလဲသွားပြီ။သူခုနဒီအလီဂျန်နာပြောခဲ့တဲ့ MND တွေဟာသူတို့ကိုသူတို့အစ္စလာမ်ဘာသာဝင်မွတ်စလင်ပါလို့သတ်မှတ်နေသည်ဖြင့်မွတ်စလင်ဘာသာဝင်တွေဖြစ်တယ်ဆိုတဲ့သကလုံးအစားဒီနေ့ခေတ်မှာပါကစ္စတန်မှာရှိတဲ့ MND ရောမွတ်စလင်တယောက်ဟာသူတို့ကိုသူတို့မွတ်စလင်လို့သတ်မှတ်ပိုင်မှုမရှိဘူး။အဲ့လိုပြောလိုက်ခြင်းအားဖြင့်သူကိုယ်သူမွတ်စလင်လည်းမလို့တုံးလုံးလိုက်ခြင်းအားဖြင့်ပါကစ္စတန်ဥပဒေအရသူ့ကိုတရားစွဲလို့ရတယ်ဖမ်းဆီးထောင်ချလို့ရတယ်အနည်းဆုံးထောင်3နှစ်တိသူ့ကိုချလို့ရတယ်ဆိုလိုတာကလူတစ်ယောက်ရဲ့လွတ်လပ်စွာကိုယ်ကိုယုံကြည်မှုအပေါ်ဖိနှိပ်လို့ရလာတယ်ဆိုဒီနေရာကျတော့ conclusion ချလို့ရတာက secularism ကိုကျွန်တော်တို့အားပေးခြင်းအားဖြင့်လူတစ်ယောက်ဟာသူ့ယုံကြည်ခြင်းနဲ့ဘာသာသူ့ယုံကြည်ခြင်းနဲ့အစုံအမကိုလွတ်လပ်စွာကိုယ်ကိုယုံကြည်လို့ရတယ်ပေါ့ဆို secularism မရှိတော့တဲ့အခါမှာstate ဟာဒီလူကိုယ်ကိုယုံကြည်တဲ့ဘာသာတရားနဲ့ပတ်သက်ပြီးတော့သူ့ကိုဖိနှိပ်ဖို့အခွင့်အာဏာရှိတာတယ်ဆိုတော့ဒီဟာကကျွန်တော်တို့ဒီနေရာမှာတိတ်ကူကြီးလိုရတဲ့ဟိုသဘောတရားတစ်ခုကိုကျွန်တော်တို့ပြောလို့ရတယ်ဆိုအလားတူပဲဒီပါကစ္စတန်က1980ဝန်းကျင်မှာအာဏာသိမ်းမှုတစ်ခုရှိခဲ့တယ်အဲ့အာဏာသိမ်းမှုရဲ့နောက်ကွယ်မှာတို့ကဒီဘာသာရေးအရာ radicalize ဖြစ်လာတယ်ပေါ့နော်ဆိုတော့ဒါကကျွန်တော်တို့ဒီ secular pakistan ဆိုတဲ့အနေအထားကနေ islamic pakistan ဆိုတဲ့အနေအထားကိုရောက်လာတယ်သူဒီနေရာမှာလည်းကျွန်တော် point တစ်ခုထပ်လုပ်ချင်တာကဘာလဲဆိုတော့အာနာရှင်တိုင်းခါသူတို့ဘာသူတို့တတ်မလာဘူးဗျသူတို့နောက်ကွယ်မှာဘာသာရေးအစွန်းရောက်အင်အားစုတစ်ခုနဲ့သူတို့ပြန်တက်လာတယ်ခုနသတိထားမိလားမသိဘူးအမေရိကန်ရဲ့အာနာရှင်လို့ကျွန်တော်တို့ပြောလို့ရတဲ့ trump ရဲ့နောက်ကွယ်မှာသူ့ကိုအားပေးတဲ့အေးဝံဂလီအင်အားစုရှိတယ်ကက်သလစ်အင်အားစုရှိတယ်ဆိုတော့အဲ့ဘာသာဝင်တိုင်းအဲ့ဂိုင်းကနာဝင်တိုင်းဟာဒီလူကိုအားပေးနေရတော့မဟုတ်ဘူး။ဒါပေမဲ့အဲ့လူရဲ့နောက်ွယ်မှာအားပေးတဲ့လူတွေရဲ့ပမာဏတော်တော်များဒီဘာသာဝင်တွေကမှအစွန်းရောက်တဲ့သူတို့ဘာသာရေးပေါ်ယုံကြည်တတ်ဝင်မှုကင်းထန်တဲ့ကာကွယ်လိုစိတ်ကင်းထန်တဲ့လူတွေများတယ်။အလားတူဒီပါကစ္စတန်ကိစ္စမှာလည်းအလိုပဲအာဏာသိမ်းမှုရဲ့နောက်ွယ်မှာအတူတူဒီရှရီယာ law ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီ radicalize ဖြစ်လာတဲ့ဟိုမွတ်စလင်ဘာသာဝင်တွေလိုက်လာတယ်။
အဲ့နောက်ပိုင်းမှာဖြစ်လာလဲဆိုတော့ဒီရှယ်ရီယာလောဆိုဥပဒေကိုပြဋ္ဌာန်းပြီးတဲ့နောက်ွယ်မှာကျွန်တော်တို့ဒီဘက်ခေတ်မှာကျင့်သုံးနေကြသလိုမျိုးလက်မထက်ခင်ဟိုဘယ်လိုပြောမလဲချစ်တဲ့နောက်ရမျိုးတွေပြီးလို့ရှိရင်ဒီဟိုအိမ်နောက်တစ်ခုနဲ့တစ်ခုဖောက်ပြန်တာမျိုးတွေအဲ့လိုဟာမျိုးတွေကိုတို့ကရာဇဝတ်မှုအထိစီရင်တာမျိုးတွေရှိတာလေပြီးလို့ရှိရင်တချို့သောဒီ လိန်နဲ့ပတ်သက်တဲ့ကိစ္စတွေအတွက်ပေါ့ဥမာလက်မထက်အသေးဝဲနဲ့ချစ်တဲ့နောတာတို့ဘာလို့လဲပတ်သက်လို့ရှိရင်တို့ဟာကျိန်တန်ပေးတာမျိုးတွေဂဲနဲ့ပေါက်တတ်တာမျိုးတွေအထိဥပဒေအရခွင့်ပြုတာဆိုလိုတာကလူတယောက်ရဲ့အသက်ကိုရန်ရှာဖို့ထိပါအစိုးရကတရားဝင်ဥပဒေနဲ့ခွင့်ပြုပေးခဲ့ကြတာဆိုအလားတူပဲဒီဘာသာရေးနဲ့ပတ်သက်တဲ့စာပေတွေကို မကသုံးနဲ့ไลบรารีစေတက်စ်ဘုတ်စေကိုသူတို့စန့်ကျင်တယ်ဖယ်ထုတ်ခဲ့တယ်ဘာသာရေးသဘောတရားတွေကိုသူတို့ပူဇော်ပေးပြီးတော့ကျင့်သုံးလာကြတယ်ဆိုဒီနေရာမှာကျွန်တော်တို့ဟိုကြည့်လို့ရတဲ့တိတ်ကဝေးပေါ့နော်ကျွန်တော်တို့ယူလို့ရတဲ့တင်ကန်းစာကအာနာရှင်တိုင်းဟာသူတို့နောက်ွယ်မှာအစွန်ရောက်တဲ့အင်အားစုတစ်ခုပို့ပြီးတိတိကျကျပြောရင်အစွန်ရောက်တဲ့ဘာသာရေးအင်အားစုတစ်ခုနဲ့ သူတို့ဟာအမြဲတမ်းစဉ်သက်လာကြလိမ့်ရှိတယ်ဒါကကျွန်တော်နံပါတ်၁တင်ကန်းစာပေါ့နံပါတ်၂တင်ကန်းစာအားပါလဲဆိုတော့နိုင်ငံတကာနိုင်ငံဟာသူတို့ကိုတီထောင်ခဲ့တဲ့လူတွေရဲ့အတိပညာတိုးတက်မှုကြောင့်ဒီမိုကရေစီဆန်တုံးနဲ့ပြင့်ပြည်တဲ့စီကူလာနိုင်ငံဖြစ်ရင်ဖြစ်ခဲ့မယ်။နောက်မျိုးဆက်တွေဟာဒီစီကူလာတန်ဖိုးကိုကာကွယ်ဖို့အတွက်လုံလုံလောက်လောက်မကြိုးစားလို့ရှိရင်ဘလို့အခြေအနေမှမ
ဒီတင်ကန်းစာတစ်ခုကျွန်တော်တို့ရှိပူရအဖြစ်ရနိုင်တယ်လို့ထင်တယ်ဒီထက်ပို့ပြီးတော့မတူညီတဲ့နေလိုင်းနဲ့ရှုမြင်တဲ့မိတ်ဆွေအနေနဲ့ကျွန်တော်ဒီမှာပိုင်းမှာဟိုအခုလိုအမှားလို့ရဲ့အထွေအမြင်ကိုကျွန်တော်ပွင့်နေလဲဆွေးနွေးလို့ရတယ်ဒီ ဆိုနောက်ထပ်ကိစ္စကြီးတစ်ခုကတူရကီတူရကီမှာဆိုပို့ပြီးတော့တည်တာတယ်ဘာလို့လဲဆိုတော့တူရကီကိုစတင်တည်ထောင်နေတဲ့မူစတာဖာကီဘဲအတာတက်ဆိုတာရှိတယ်ဆိုဒီလူကတကယ်ကိုတိုးတက်တဲ့အင်အားစုလို့ပြောလို့ရတဲ့လူပဲသူကဒီအာရဗစ်နိုင်ငံတွေထဲမှာစီကူလာဆိုတဲ့စကားလုံးကိုစတင်သုံးနေတဲ့ဒီအာရဗစ်နိုင်ငံတွေကရှေ့ဆုံးနိုင်ငံတစ်ခုဖြစ်တယ်တူရကီဟာ အဲ့ဒါမှရှိတဲ့အီရက်တူအာဖဂန်တို့ဆီးရီးယားတို့အဲ့လိုနိုင်ငံတွေမှာတခါမှမကြဘူးရဲ့ချိန်မှာကလေးကဒီခင်မောက်အတာတက်ကအဲ့နိုင်ငံတွေမှာဘာလို့နိုင်ငံဟာစီကူလာနိုင်ငံဖြစ်ရမယ်ဆိုတဲ့ဆန်ကိုသူကစပြီးကျင့်သုံးနေတာသူတို့လုပ်တဲ့ပါလီမန်ပေါ့နော်ပါလီမန်မှာသူ့ရဲ့ရံဘတ်သူ့ရဲ့အတိုက်ခံပါတီကလူတယောက်ကသူ့ကိုရွှေ့ပြီးတော့မေးတယ်မူဆာဖာကြီးခင်ဗျားပြောတဲ့စီကူလာရီဇင
ကျွန်တော်တို့ကအတတက်ကစိတ်တူပြီးတော့ထော်နဲ့မှန်တဲ့ခုံထုတ်ပြီးတော့ထပြောတယ်တဲ့အဲ့ဒါလူတယောက်ဟာလွန်လပ်စွာလူဖြစ်ခွင့်ယူပြောတယ်တဲ့သူကဆိုဒီကိမအတတက်ခင်မှာသူကစီကူလာရီဇင်ကိုသူနဲ့အတူသူ့ကိုထောက်ခံတဲ့အင်အားစုတွေကဒါအနိုင်ရရှိပြီးတော့သတ်မှတ်ခဲ့ကြရပါတော့စီကူလာတူရကီဟာစီကူလာနိုင်ငံဖြစ်တယ်ဆိုတာဘာသာရေးလုံးမှုမရှိတဲ့နိုင်ငံတော့ဖြစ်တယ် အဲ့ဒီစီမှာတို့ဟာတိုးတက်ပြောင်းလဲတဲ့ကိစ္စတွေအများကြီးလုပ်ခဲ့ကြတယ်။တူရကီဟာအာရဗ်နိုင်ငံတစ်ခုဖြစ်တဲ့အတွက်ကြောင့်သူကကာလီဖာစစ်စတမ်ဆိုတဲ့ဒီဟိုဘာသာရေးရှုထောင့်တဲ့အုပ်စိုးတဲ့စနစ်ကိုကျွန်တော်တို့ကျင့်သုံးခဲ့ကြတယ်။အဲ့စနစ်ကိုသူကဖယ်ထုတ်ခဲ့တယ်။ဒါပေမဲ့အဲ့စနစ်ကိုဖယ်ထုတ်ဖို့ဆိုတာကလေဒါဘာသာရေးနဲ့ချင်းဟိုဘယ်လိုပြောမလဲနှီးနွယ
နေတဲ့ပြည်သူတွေကိုသူအများကြီးဟိုပြောလာတိုက်တွန်းနေရတယ်ပေါ့ဆိုတော့ तू ကအဲ့ကပို့ပြီးတော့ကျန်းကျန်းတန်းတန်းကင်ွယ်ခဲ့တာရှိတယ်ဆိုတော့ကဘယ်လိုလုပ်လဲဆိုတော့သူ့ခေတ်သူ့ခါရောက်တဲ့အခါမှာဒီတူရကီကအရင်ကဆိုကျွန်တော်တူရကီရဲ့အရင်အကြောင်းကိုပြောပြီးမှသူ့ခေတ်သူ့ခါမှာပြောင်းလဲသွားတာကိုပြောရင်ပုံမြင်မယ်ထင်တယ်ဆိုလိုတာကတူရကီမှာအဲ့ဒီသူ့ခေတ်မရောက်ခင်ကာလမှာအမျိုးသမီးတွေဟာအမျိုးသားတွေကိုကာရှင်ကွာရှင်ခွင့်မရှိဘူးအမျိုးသားတွေဟာပဲအမျိုးသမီးတွေကိုကွာရှင်ခွင့်ရှိတယ်
အဲ့ဒါကဒီသူလီကီမှာကျင်သုံးခဲ့တဲ့ဒီဘာသာရေးစံနှုန်းပေါ့နော်။ဆိုတော့ကကျွန်တော်ဒီကမှာဒီမွတ်စလင်တိုင်းဝိုင်းလာပြီဆိုတည်ပါတယ်။ဒီမှာတလက်ပေးတယ်လို့ဘာလို့စသဖြင့်။ဆိုဒါမျိုးတွေကဒါမြို့သားတွေကပဲပြီးပြီးရတယ်။အမျိုးသမီးကပဲပြီးပြီးရအောင်ပေါ့။အလားတူပဲဟိုမြို့သားနဲ့အမျိုးသမီးကွာရှင်လို့ရှိရင်တူရေးရပဲဟိုကလေးရဲ့အုတ်ထင်းခွင့်ကိုပိုင်ဆိုင်ခွင့်ရတာမျိုးတွ
ရှာနှုံးပြရဖို့မရှိဘူးအမျိုးသားတွေရတာရဲ့တက်ဝက်ပဲရဖို့ရှိဘူးပြီးလို့ရှိရင်မျိုးသမီးတွေဟာအသက်ကိုနှစ်အရွယ်အစပြီးတော့ဟိုမိဘကသဘောတူလို့ရှိရင်အတင်းအဓမ္မထိမြန်လက်ထက်ခံရနိုင်တယ်ပြီးလို့ရှိရင်မျိုးသမီးတွေကပညာသင်ကြားခွင့်မရှိဘူးဘာသာရေးစပြရလွန်ကျွန်တော်သင်ကြားခွင့်မရှိဘူးပြီးလို့ရှိရင်မျိုးသမီးတွေကမဲပေးခွင့်မရှိခဲ့ ပါလို့လဲဆိုတော့ကာလီဖာစစ်ဆန်နဲ့မလို့ကာလီဖာစစ်ဆန်မှာကျွန်တော်ကအဲ့လိုမျိုးမဲပေးတာလို့ပါလီမန်လို့မရှိကြဘူးသူကဟိုဘီယင်စနစ်ပုံစံမျိုးနဲ့တော်တော်လေးသွားဆင်တာဟုတ်ဒါပေမဲ့ဒီကိမဲအတာတက်ခေရောက်တော့သူကအမျိုးသမီးတွေစာတင်ကြခွင့်ရှိတယ်ဆိုတဲ့ဥပဒေကိုသူကပြဋ္ဌာန်းတယ်ပြီးလို့ရှိရင်အမျိုးသမီးတွေကိုမဲပေးခွင့်သူကပေးခဲ့တယ်ပြီးလို့ရှိရင်အမျိုးသမီးတွေအနေနဲ့အမျ
အမျိုးသမီးဘက်ကစပြီးတော့ကွာရှင်းခွင့်ဒီတရားဥပဒေနဲ့ဖြည့်ရှင်းလို့ရအောင်သူစူးစမ်းပေးခဲ့တယ်။အလားတူပဲဒီကလေးဒီမိဘနဲ့ရောက်ပွဲတဲ့အခါကလေးနဲ့ပတ်သက်ပြီးအုတ်ထင်းခွင့်ကိုဘသူကရရစီမယ်ဆိုတာမျိုးဘူး။တရားဥပဒေရတော်လိုရတဲ့နည်းလမ်းကိုသူဖန်တီးပေးခဲ့တယ်။ဒီလိုရှင်ဒီတရားဥပဒေဆိုတာမှလည်းကျွန်တော်တို့အမျိုးသားတွေကြီးပဲအုပ်စိုးတဲ့တရားဥပဒေဆိုတာဒါအမျိုးသမီ
ဒီအားသူမျိုးသမီးတရားတွေရှိတာပြီးတော့လက်ခံကျင့်သုံးပေးကြတယ်လူမျိုးတပေါ်တရားတွေကိုကျင့်သုံးတဲ့အခါမှာလူတိုင်းကလက်ခံခဲ့ကြတာမဟုတ်ဒါကိုစိုက်ကျင်နေရဆိုတာជីជីမမရှိကြတယ်အဲ့တော့ကိမအတာတက်ကတော့ဒီအာဖဂန်တို့ဘာလို့မျိုးဟိုလွယ်လွယ်ကူကူရှုံးပေးခဲ့တဲ့လူမဟုတ်သူကဘယ်လောက်ထိလောက်ခဲ့လဲဆိုတော့ဒီလိုအပ်တဲ့လက်နက်အင်အားကိုAKအကာလာမှာဒီအော်တိုဘတ်တော်လိုင်းအလွန်ပေါ့
Soviet ပေါ့ဗျာ Soviet ကနေလက်နက်တွေယူပြီးတော့ဒီအမျိုးသမီးတွေပညာသင်ကြားခွင့်ကိုစန့်ကျင်ပါတယ်ဆိုတော့ဒီဘာသာရေးဆရာကြီးအကောင်အောင်သူကတင်မောဒီရဲကိုထည့်ပြီးတော့ကျန်နေတဲ့ပြည်နယ်လိုက်ပြည်သူတော့သူမလုပ်ဘူးသူကဘောင်သွားကင်လဲဆိုတော့သူကတကယ်ခေါင်သွားကင်တယ်ပြည်သူတွေဟာသူအဲ့ society ရဲ့အကြောင်းတော့ကျွန်တော်နားလည်ပူလို့ပါပေါ့မြန်မာနိုင်ငံမှာဆိုလို့ရှိရင်ဗျာကျွန်တော်တို့ကဖုံကြီးကြီးရှိတယ်သူရက်ကွက်ဒီပြည်နယ်ကြီးရွာတွေမှာဆိုလို့ရှိရင်ဖုံကြီးပြည်ရင်အကုန်ပြီးတယ်ပေါ့ဖုံကြီးမပြီးဘူးဆိုတော့မပြီးဘူးဗျာဖုံကြီးကဒါကြီးကမကောင်းတင်တဲ့တကားတော့ဆိုလို့ရှိရင်ပြည်သူတွေကလည်းမကြိုက်ကြဘူးအဲ့လိုမျိုးပေါ့ဆိုတော့ဒီအာရတ်ဒီမှာလည်းအဲ့လိုမျိုးရှိရဗျာကျွန်တော်တို့ဒီဘက်ဒီမွတ်စလင်အခေါ်စင်တာမော်လို့ပြီးပေါ့ဆိုဟုတ်ကဲ့ကျေရောက်ဟိုပြောလိုက်တလားမသိဘူးဗျာအော်ပြောလို့ရပါတယ်အတန်းမဝင်လာတယ်နော်ဆိုဒီဘာသာရေးဆရာတွေကစန့်ကျင်လို့ရှိရင်သူ့နောက်မှာစန့်ကျင်တဲ့အင်အားစုရှိတဲ့ပြည်သူတွေထဲမှာပေါ့ဆိုအဲ့ဒါကိုသူကကြည့်တော့ပြည်သူတို့တော့သူမလုပ်ဘူးသူကဘာသာရေးဆရာတွေအကုန်လုံးတစ်ခါပြည်နေနဲ့ပြေးလိုက်ဆိုအဲ့လိုနီးနေသွားဒီတူရကီရဲ့ secular တန်ဖိုးသူနဲ့သူ့ကိုလျှောက်ခံတဲ့အင်အားစုနဲ့ပေါ့နော်ပိုတက်တဲ့အမြင်ရှိတဲ့ဒီ democratic အင်အားစုနဲ့အတူတူသူ့ရဲ့စံနှုန်းတွေကိုသူက implement လုပ်ခဲ့တယ်ပေါ့ကဲတွင်းကြီးဒါမဲ့အဲ့ဒါရဲ့ပြဿနာပါလဲဆိုတော့သူလဲတည်သွားပြီးရောသူခက်လဲကုံသွားရောယူဆက်20လောက်ထိတော့ဒီတန်မိုးတွေကိုကာကွယ်ထားနိုင်ခဲ့ဒါပေမဲ့2009ခုနှစ်မှာဒီ secularist ဖြစ်တဲ့အင်အားစုတွေပေါ့နော်အဲ့အင်အားစုတွေကိုအစိုးရဟွာနေကနေပြီးတော့ဖယ်ထုတ်ခဲ့တယ်သူဖယ်ထုတ်ဖို့စူးစမ်းခဲ့တယ်အခုလက်ရှိဟိုဝင်ကြီးချုပ်ဖြစ်နေတဲ့အီရိုဒန်ဒီသူတို့ခင်မှာဒီလူတွေကိုတိုက်ထုတ်ဖို့စူးစမ်းရတယ်နောက်ခုနှစ်ထဲကကြိုးစားလိုက်တာ2017မှာဒီတူရကီရဲ့ဒီ secularism တန်ဖိုးပေါ့ဒီ democracy တန်ဖိုးကိုလက်ခံကျင့်သုံးတဲ့အာဏာပိုင်တော်တော်များအောင်သူတို့ဟာတနည်းမဟုတ်တနည်းနဲ့သူတို့ရဲ့သက်ဆိုင်ရာယာထုကြီးရှင်တွေဖယ်ရှားခဲ့တယ်ပြီးပြီးတော့2026လဲရောက်ကောဒီလိုမျိုးအင်အားစုတွေမရှိတော့တဲ့အခါတော့အာဏာသိမ်းမှုတစ်ခုကိစ္စနဲ့ပတ်သက်ပြီးတော့အဲဒီကာလမှာတော့နိုင်ငံရေးရရှုထွေးတယ်ပေါ့ဒါပေမဲ့အဓိကဖြစ်လာတဲ့ result ကဘာဖြစ်သွားလဲဆိုတော့ Turkey ရဲ့ secularism အစားလူလူရားမှာဒီ secularism ကိုစန့်ကျင်တဲ့ဘာသာရေးအစွန်းရောက်အင်အားစုတွေညှားလာတယ်ဆိုတော့
ဆုံးတဲ့အနေနဲ့ကဆိုဒီမှာဆိုလို့ရှိရင်ဒီအမျိုးသမီးနဲ့အမျိုးသမီးတယောက်တည်းပုံပဲတော့နှစ်မျိုးပြထားရအောင်ဆိုဒီနေ့ရမှာကျွန်တော်တို့အနေနဲ့ပြောချင်တာကလူတွေတော်တော်များပြောလို့ရှိရတာဒီအမျိုးသမီးတယောက်ဒီလိုဝတ်ထားရင်ဒါကဟိုဘယ်လိုပြောမလဲဖိနှိပ်ခံရတယ်ပေါ့ဒါတစ်ဖက်ကမဝေးလို့ရှိရင်ဒါဖိနှိပ်မခံရဘူးပေါ့ဆိုအဲ့လိုတော့ရှိဘူးရတော်တော်များဘူးဟိုဆန်တော့ဝင်ရတော့အ
ဒီလောက်ဟာတိမ်ရှိရဲ့အခါမှာသူတို့ဟာသူတို့ဝေးဖွားခဲ့တဲ့ပုံစံနဲ့ပဲသူတို့အေးပြောတယ်ပေါ့ဆိုတော့ကမွေးကလေးကဒီလိုဝေးရမယ်လို့သင်ခံထားတဲ့လူတယောက်ကဒီလိုမဝေးရရင်ကိုသူကသူပြင်ရှင်လို့ခံစားနေရတာပေါ့ဆိုတော့အဲ့လိုမျိုးပဲဟိုဝိတာဝိတိုင်းဟိုအပြစ်ဒီဖိနှိပ်ခံနေရတာတော့မဟုတ်ဘူးဒါပေမဲ့ဒီဘူးကအပြစ်အခုသူတွေကြီးမှာဆိုလို့ရှိရင်ဒါမျိုးမဝေးရင်ထောင်ချလို
ပြီးသူတယောက်ကသူဝိရှင်တာဝင်လိမ့်မယ်အစိုးရနဲ့မဆိုင်ဘူးပေါ့တကယ်အဲ့တော့စီကူလာဆိုတဲ့တန်ဖိုးကအလားပဲဟိုတချို့ဘာသာရေးသမားတွေကြောက်လို့ရှိတာကโอเคငါကဒီလိုမျိုးဘာသာရေးရှုထောင့်ရဒီလိုဒီလိုဝေးရတာသဘောကြတယ်စီကူလာရေးဇင်ကထောက်ခံနိုင်လို့ရှိရင်ငါရဲ့ဒီလိုမျိုးဘာသာရေးအရာပြောထားတဲ့ဟာတွေမှာလောက်ကမရှိတော့ဘူးလားဆိုတာမျိုးအမြင်တွေးမျိုးတွေရှိလာနိုင်ဆိုစီကူလာရေးဇင်
ဒီလိုဝင်ရင်ထောင်ချမယ်ဆိုတာမျိုးပါလေ secularism ဒီမလားဒီလိုမျိုးရှူတောင်းနေလာခဲ့တဲ့ကာလဆိုတော့ကဟိုရှေ့ဘက်ကအန်ဒီယောင်အင်အားစုနဲ့အနောက်ဘက်ကဒီဟိုတနားရှင်အင်အားစုနဲ့ဆိုတာမျိုးဖြစ်နေတဲ့အန်ဒီထားမှာ
တရုတ်လေကွန်မြူနီဖြစ်နေတဲ့အနေအထားပြန်လာရောက်ဒီဗီယက်နမ်တို့ဒီဟူတီလန်ကာတို့ရွေးချယ်မြန်မာမှာဆိုလဲအခေအခါလာဆိုတာလွတ်လပ်ရာပြီးကာစာဒီမှာမှာကွန်မြူနီပါတီအင်အားအရန်ကောင်းတဲ့ကာလာပေါ့ဗျဟိုပါတီဝင်တန်းတဲ့ချီတွေခေတ်ကာလာမျိုးတွေမှာဆိုအဲ့လိုကာလာမျိုးဆိုတော့သူကဗာပြန်လှုပ်လဲဆိုတော့အခေမှာနေရာဒီအမေရိကန်ကဒီကွန်မြူနီဝါဒကိုစန့်ကျင်နေခဲ့တာဆိုဗီယက်ရဲ့ကွန
ဘာသာတရားတွေအတွက်အန္တရာယ်ရှိတယ်။ကွန်မြူနစ်ဝါဒဟာဆိုဗီယက်ဘာသာမဲ့ဝါဒဖြစ်တဲ့အတွက်ကြောင့်မင်းတို့ဘာသာတွေကိုဖိနှိပ်မယ်ဆိုတဲ့ကွန်ဆက်ပ်ကိုတော့ထည့်ပြီးတော့တွင်း။အဲ့ဒီထည့်သွင်းတာကလေအမှားကြီးတက်တက်တော့မဟုတ်ဘူး။ဒီ 1920လေးကျွန်တော်တို့ကဟိုအရှိတရားတိုင်းလက်ခံဖို့လိုတာပေါ့။ဆိုဒါပေမဲ့ဒီဟာတို့ကအဆုံးချပြီးတော့ဒီကွန်မြူနစ်ဝါဒကြီးစိုးလာရင်မင်းတို့ဘာသာတရားတွေကိုဖိနှိပ်မယ်။အဲ့တော့ကွန်မြူနစ်ဆိုရင်ဒါမင်းတို့ဖျားမသိတဲ့ကောင်တွေအဲ့လိုကောင်တွေမင်းတို့ကတိုက်ခိုက်ရမယ်ဆိုတဲ့ concept မျိုးကိုအမေရိကန်ကသူတို့ယုံကြည်အားထားရတဲ့စာပေပညာရှင်တွေသူတို့ယုံကြည်အားထားရတဲ့နိုင်ငံရေးသမားတွေကနေတဆင့
the Kinua saw my galama do a pet on one of the family. Come new one out, young G, don't wing it a little bit. I mean, now by my job is you saw a piano lie. So the political Buddhism go, Nanga, yes, I be my other of Tony Shida, the pen Buddhism's a million dollar. So the animal that be your general, oh, my piano. Slide my one, a daisy general swimming bushy, so that the dealing garbage to the page around the mamma's wing, which I'll go, mamma got movement sheet. The movement a yank on a jetty and movement got dealing a machine movement to create two sheet. Illusion, the char, the Vienna over a machine and as we choose a sheet. So a jar on a general, I'm an appian maro, diga low lights, pete piatanari with diga tabido, swimming boot or geo at high. ဒီနေရာတော့ secularism ဆိုတာဘာလဲ secularism ဆိုတော့နှစ်သားဟာဘာလဲ secularism ကျွန်တော်ဘယ်လိုကာကွယ်ရမလဲဘာလို့ကာကွယ်ရမလဲကျွန်တော်မြင်ပြောလဲဆိုတော့ကျွန်တော်ခုနပြောခဲ့တဲ့ case ဖိတ်ထုတ်ခံလိုက်ရတယ်ဆိုလိုတာကကျွန်တော်တို့ဒီ secularism ပုံကိုတတ်မှတ်ပြီးတော့ secularism ကိုလူလူပုံကိုခြားပြနေတဲ့ပုံစံကျွန်တော်မှားယွင်းနေရဆိုတော့ဆိုလိုတာအဲ့တော့ကျွန်တော်တို့က secularism ကိုဘယ်လိုအဖို့ကိတ်လုပ်မလဲဘယ်လိုလူတွေလက်ခံလာအောင်တိုက်တွန်းပြောဆိုမလဲဒီနေရာမှာကျွန်တော်တို့တခုပြောဖို့အရေးကြီးတာကဘာလဲဆိုတော့ ဘယ်လိုယူဝါဒပဲဖြစ်ဖြစ်အစိုးရကနေပြည်သူတွေအပေါ်ကိုအတင်းအဓမ္မတွတ်သွင်းနေတဲ့ရွေးအဲ့ဒီဝါဒကဘယ်တော့မှမအောင်ဘူးဒါကတမိုင်းချောင်းရှူတောင်ရအမြဲတမ်းမှန်ခဲ့တယ်အခုလည်းမှန်နေတော့မှာဆိုတော့ကျွန်တော်အခုကပြခဲ့တဲ့အိမ်စံပယ်ကြီးကကျွန်တော်ကြည့်ပြောလို့ရတယ်ကီမန်အတာတက်ကသူတို့ဒီ secularism ကို လက်ခံတယ်လို့သူတို့ရဲ့နှောင်မျိုးဆက်ကလည်းဒီတန်ဖိုးရဲ့ဒီဆိုင်ရဲ့အနှစ်သာရကိုတိမယ်လို့သူတို့ထင်ခဲ့တယ်။သူတို့ဒီဘက်ကိုအားစိုက်ပြီးမလုပ်ခဲ့ဘူး။အဲ့ဟာရဲ့နောက်ကပြဿနာသူတို့ကိုယ်တိုင်ပြန်ဖိနှိပ်ခံရတဲ့အနေထောက်ပြန်လဲရောက်ရှိလာပြီ။ အီရန်ဆိုလို့ရှိရင်တော့ဘယ်တော့မှဒီဘာသာရေးကန့်ရှိုင်းနေတဲ့နိုင်ငံမဟုတ်အီရန်ဆိုတာပါရှားရီပါရှားရီဆိုတာကျွန်တော်တို့ဒီဘက်ခေတ်မှာတုန်းကအဂျီဘရာလို့ပါလို့စားတဲ့ဒီသဘောတရားကြီးအကုန်လုံးကိုဖန်တီးခဲ့တဲ့အင်အားကိုလူမျိုးစုတွေပေါ့ဗျာအဲ့လိုလူမျိုးစုတွေကြီးပြင်းခဲ့တဲ့နေရာဒီနေ့ခေတ်မှာအီရန်လို့ပြောလို့ရှိရင်ကျွန်တော်တို့ကဟိုအမျိုးသမီးတယောက်ဘယ်လိုဝတ်တယ်ဘယ်လိ
damage di ni khin ma amyo thami ye ha di 6 dan 9 dan thap pu yi tat lo ma ya daw tat ku tu pinya yi hu twa pi lo error lo ma ya daw so di lo ha ri ya ba chang phit la de la lu be di democracy yan thong ga de so le american ma raw ma di trend lo in a su chao di amyo thami ye ha abortion kaung kaung lo ma ya daw da myu yi shi la de သူတို့နောက်ထပ်ဘလို့ထပ်လာမလဲကျွန်တော်တို့မသိသေးဘူး maybe မနိုင်ပြန် LGBT တွေကိုတိုက်ခိုက်ရင်တိုက်ခိုက်မယ်မနိုင်ပြန်ဟိုဟိုတခြားဘာသာဝင်တွေသူတို့ဘာသာသူတို့နိုင်ငံမှာအင်အားမကြီးတဲ့အင်အားဆိုပြီးဗုဒ္ဓဘာသာတွေဖြစ်ကောင်းဖြစ်နိုင်တယ်ဟိန္ဒူတွေဖြစ်ကောင်းဖြစ်နိုင်တယ်မွတ်စလင်တွေဖြစ်ကောင်းဖြစ်နိုင်တယ်ဒီလူမျိုးတိုက်ခိုက်လာနိုင်တယ်ကျွန်တော်တို့ဘာမှမသိနိုင်ဘူးသူဒီလိုမျိုးဟာတွေမဖြစ်ဖို့အတွက်ကဒီလူတို့ကိုယ်တိုင်ကလက်ခံလာအောင်ကျွန်တော်ပြောဆိုဖို့လိုတယ်ဆိုတော့က state က sponsor ပေးတဲ့ secularism မဟုတ်ဖဲနဲ့ဆိုတော့ကဒီဖွဲ့စည်းပုံအခြေခံဥပဒေမှာပဲဒီနိုင်ငံတော်ဟာဘယ်ဘာသာတရားကိုမှမယုံကြည်သော secular နိုင်ငံဖြစ်ပါတယ်ဆိုတဲ့စာကြောင်းထက်ဒီလူတွေရဲ့စိတ်ထဲမှာ secularism ကိုငါလက်ခံခြင်းအဖြစ် secularism ကိုငါတန်ဖိုးထားခြင်းအဖြစ်ငါရဲ့တကူရည်လွတ်လပ်ခွင့်ကိုငါတန်ဖိုးထားနေပါလားဆိုတော့ကြည့်ဖို့လိုတယ်အလားတူပဲဒါဘာသာမဲ့တွေမှမဟုတ်ဘူး LGBT တွေမှမဟုတ်ဘူးမျိုးသမီးတွေမှမဟုတ်ဘူးဘာသာရေးကိုကန့်ဆိုင်နေလူတွေကလည်းအဲ့လိုတွေးထားဖို့လိုတယ်အော်ဒီ secularization ဆိုတဲ့တန်ဖိုးကြောင့်ငါယုံကြည်ရပါတာကိုကလွတ်လပ်စွာကိုယ်ကိုယ်ဝင်ရနိုင်ပါလားဆိုလေဟို message ကိုသူတို့တဲဟိုကြောင်ပို့ထားဖို့လိုတယ်အလားတူပဲအဲ့လိုပို့ခြင်းအားဖြင့်ငါလဲငါယုံကြည်ရအောင်ကလွတ်လပ်စွာကိုယ်ကိုယ်ဝင်ရှိတယ်လို့တခြားလူတွေလည်းသူတို့ယုံကြည်ရအောင်လွတ်လပ်စွာကိုယ်ကိုယ်ဝင်ရှိရင်ကောင်းမှာပဲဆိုတဲ့စိတ်မျိုးကိုကျွန်တော်တို့တွေးပေးဖို့လိုတယ်အဲ့လိုမတွေးဘာဖြစ်လာလဲဆိုတော့ငါယုံကြည်တဲ့ဘာသာကအမှန်အဲ့အတွက်ကြောင့်ငါတို့နိုင်ငံတော်ကဒီဒီဘာသာကိုယုံကြည်တဲ့လူတွေများတဲ့နိုင်ငံတော်အဲ့အတွက်ကြောင့်ဒီဘာသာဟာနိုင်ငံတော်ဘာသာဖြစ်ရမယ်ဆိုရင်အတွေးများလာရင်ဒီဘာသာဝင်မဟုတ်တဲ့လူတွေကိုဒီနိုင်ငံတော်နဲ့မဆိုင်သလိုသူတို့တတ်မှတ်တော့မယ်သူတို့ဆက်ဆံတော့မယ်အဲ့ပြဿနာတွေကိုဖြေရှင်းဖို့အတွက်ကလူတို့ကိုယ်တိုင်ကဒီ secularism ဘာကြောင့်လိုအပ်တယ်ဆိုရင်တန်ဖိုးကိုသူတို့ကောင်းကောင်းနားလည်ထားဖို့လိုတယ်ပေါ့ဆိုဒီကာတွန်းထဲမှာပြထားတဲ့ပုံပေါ့နော်ဆိုဒီလိုမျိုးဘာသာရေးအဆောက်အုံတွေကိုဖျက်ဆီးတာမျိုးက secularism မဟုတ်ဘူး။ဒါကလည်းကျွန်တော်တို့ဒီဘက်ခင်မှလည်းအဲ့ပြဿနာဆိုလိုလေးကြီးရပေါ့။ပြင်သစ်တို့ဘာလို့မှဆိုလို့ရှိရင်ဒီဘာသာရေးနဲ့ပတ်သက်လို့ရှိရင်ဒီလိုမျိုးအဝတ်ဝတ်လို့ရှိရင်ဒါဟို Islamist ဖြစ်တယ်။ထောင်ချမယ်ဆိုတာမျိုးရှိလာတယ်။ဒါကလည်းတကယ်တော့ secular တန်ဖိုးတွေမဟုတ်ဘူး။ secular တန်ဖိုးဆိုတာကသူ့ရဲ့လွတ်လပ်ခွင့်ကိုကျွန်တော်တို့ကလက်ခံထားတယ်။ဒါပေမဲ့သူ့ရဲ့လွတ်လပ်ခွင့်ဟာကျွန်တော်ဒီ state ပေါ်တော့တမမရှိရဘူး။ဆိုအလားတူပဲဒီ secular ဆိုတဲ့တန်ဖိုးကိုကျွန်တော်တို့ပြောတဲ့အခါဒါကတော့ဒါ theory ဘိုင်းကိုရောက်သွားတာပေါ့နော်ကျွန်တော်ဒီဘက်ခင်မာဒီ academy လို့ပြောတဲ့ဒီဟိုတက္ကသိုလ်ပညာရေးနယ်ပယ်ရလူတွေကဘာပြောကြလဲဆိုတော့ဒီ secularism ဆိုတဲ့တန်ဖိုးကတဲ့ဒါမင်းတို့ဒီအနောက်တိုင်းအင်အားစုတွေရဲ့ colony ခနစ် colony ခက်ကနေပြီးတော့ကြီးစိုးလာတဲ့ဝါဒတွေဆိုပြီးတချို့ဒီ post colonial ဆိုတဲ့လူတွေ theorists တချို့ကပြောကြတယ်အဲ့လိုပြောတဲ့အခါကျွန်တော်ကပြန်ပြီးတော့အဲ့ argument ကိုပြန်လေ့လာတဲ့အခါမှာဘာကိုသတ်တွေ့ရလဲဆိုတော့ကျွန်တော်တို့ဒီနေ့ခေတ်ကြုံနေရတဲ့အရှေ့လေတောင်မှကြုံနေရတဲ့ Islamism ပဲပြောပြောကျွန်တော်အခုဒီအရှေ့တောင်အာရှမှာကြုံနေရတဲ့ political populism ပဲပြောပြောအခု American လို့ဘာလို့မှကြုံနေရတဲ့ဒီ Christian rights ဆိုတာတွေပဲပြောပြောဒီပြဿနာတွေအကုန်လုံးရဲ့အစကဘာလဲဆိုတော့ဒီအနောက်တိုင်းရဲ့ imperial power ကြောင့်ဖြစ်တာလေပဲ soကျွန်တော်ဘာကို conclusion ချလိုက်ရလဲဆိုတော့ဟုတ်တယ် secularism ဆိုတဲ့ဆန်ဟာအနောက်တိုင်းကနေပေါက်ပွားတဲ့ဝါဒတစ်ခုဖြစ်တယ်။ဘယ်အလားတူပဲဒီဟာကိုစန့်ကျင်ဖို့အတွက်လှုပ်လိုက်တဲ့ဒီဘာသာရေးအစွန်းရောက်ဝါဒဆိုတာလည်းပဲဒီအနောက်တိုင်းရဲ့ imperial power တွေကနေပြီးတော့ငွေကြေးထောက်ပံ့ခဲ့ဘူးတဲ့အစဉ်အလာရှိတဲ့အင်အားစုတွေလည်းဖြစ်တာပဲ။ကျွန်တော်တို့က secularism ဆိုတာအနောက်တိုင်းကလှုပ်တဲ့တန်ဖိုးမလို့ငါတို့လက်မခံရဘူးဆိုတဲ့အတွေးမျိုးလည်းမထားပါနဲ့အဲ့လိုထားလို့ရှိရင်ကျွန်တော်ပြန်တွေးဖို့လိုတာကဒီ secularism ကိုပြန်လဲတိုက်ခိုက်ဖို့အတွက်လုပ်နေတဲ့အင်အားစုကြီးထားပါတော့ Al-Qaeda တို့ ISIS တို့ကအစကဒီ US ရဲ့ထောက်ပံ့မှုရခဲ့တဲ့အင်အားစုကြီးပဲလीဆိုအလားတူပဲဒီမြန်မာမှာဖြစ်ခဲ့တဲ့ဒီ political populism လို့ဟာမျိုးတွေဒီလင်္ကာတို့ဘာလို့မှရှိခဲ့တဲ့အင်အားစုကြီးရဲ့ပြဿနာတွေဒါတွေအကုန်လုံးကလည်းဒါအနောက်တိုင်းရဲ့ colonial legacy ကြောင့်ကျန်ခဲ့တဲ့ပြဿနာတွေပဲဆိုဒါရီကျွန်တော်တို့ကဟိုပြန်ပြီးတော့တွေးမိဖို့လိုတာပေါ့ဆိုအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ကိုးကားချင်တာကဒီ CLR James လို့ခေါ်တဲ့ဒီလူမဲဟိုပါဘောเนาะဒီဘယ်လိုပြောမလဲနေရှင်းစန့်ကျင်ကြီးပေါ့เนาะအဲ့လိုပြောပါဆိုလူမဲခေါင်းဆောင်တူသူကဘာပြောလဲဆိုတော့ဒီဥရောပသားတွေရဲ့ကိုလိုနီဝါဒကရှုံချတယ်တဲ့ဒါပေမဲ့သူတို့ရဲ့အနောက်တိုင်း
လူဖွဲ့စည်းရာနေရှာဖွေတွေးရှိခဲ့တဲ့ကောင်းမွန်တဲ့တွေးရှိချက်တွေကိုနဲ့တွေးရှိချက်တွေကိုတော့ငါလေးစားတယ်ဆိုကျွန်တော်ဒီလိုမျိုးရှုထောင့်နေတော့ပြန်ပြီးတော့ညင်ဖို့လိုမယ်လို့ကျွန်တော်ထင်တယ်ဆိုတော့လူတွေအနေနဲ့ဒီ ဒါဒါမို့လို့ရှိရင်လည်းမြို့နယ်ဘက်မှာရှိတဲ့လူတွေကအစ Secularism ဆိုတာရုပ်ယုံကြည်လာအောင်ဒီမိုကရေစီဆိုတာရုပ်ယုံကြည်လာအောင်ကျွန်တော်တို့ဘယ်လိုပြောပြမလဲ။ကျွန်တော်အရင်ဆုံး ဆိုလိုတာကခင်ဗျားဟာဟိုမဟာယာနဗုဒ္ဓဘာသာတခုဖြစ်လို့ထောင်ချရမယ်ဆိုတာမျိုးမဖြစ်လာအောင်ကာကွယ်ပေးနေတာကစီကူလာရစင်ပဲ။ကျွန်တော်မြန်မာနိုင်ငံမှာဆိုရှိတယ်ကြားဘူးကြမယ်ထင်ပါတယ်။ဘိုးပြဦးညာနာဆိုတာပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာဆိုတဲ့ကိစ္စကိုစတင်တည်ဆောင်နေလို့။သူဆိုရင်မြန်မာနိုင်ငံလိုနိုင်ငံမှာစတင်တည်ဆောင်ခဲ့တဲ့အတွက်ထောင်နှစ်30လောက်ကြာသွားတယ်
ဘာသာဝင်စကူပဲလို့ရတယ်။ငါမင်းတို့နဲ့မတူအောင်လို့ဒါတင်ငန်းအပြာရအောင်ဝတ်မယ်ဆိုပြီးတော့သုံးသူဖြတ်သွားတာ။အဲ့လူဟာထောင်အဲ့300ကျောက်ပါတယ်။ဘာလို့ဆိုတော့ဒီတင်ငန်းအပြာဝတ်ပြီးတော့ဖေယဝါဒမဟုတ်တဲ့ဗုဒ္ဓဘာသာတစ်ခုစတင်ဒီထောင်ခဲ့တယ်ဆိုပြီး ဘာသာရေးနဲ့နိုင်ငံတော်ကိုဖွဲ့ခြားထားမယ်လူတိုင်းဟာသူယုံကြည်တဲ့ဘာသာကိုဘူးကွယ်ယူရတယ်စတဲ့ဖြစ်ပေါ့ဆိုဒီလိုပြောခြင်းအဖြစ်ကျွန်တော်တို့ကလူတယောက်ဟာသူ့ရဲ့ကိုယ့်ဘဝယုံကြည်ဝင်ကိုဒီ ဒီ secularization ဆိုတော့ဆန်ဟာမတို့တာသနာကိုမှာကြောက်တယ်ဆိုဒီ secularization ဆိုတော့ဆန်ဟာမတို့တာသနာကိုမတို့ယုံကြည်ခွင့်ရအောင်ကာကွယ်ပေးနေပါလားဆိုတဲ့အတွေးရှိလို့ရှိရင်တို့ဒီတာသနာကိုယ်မှာကိုကြောက်နေစရာမလိုတော့ဘူးလေဆိုဒီလိုဟာမျိုးကိုကျွန်တော်တို့လူတွေရဲ့အတွေးအမြင်တွေကိုရောက်သွားအောင်ကျွန်တော်တို့သင်ပေးဖို့ပြောပြပေးဖို့တိုက်တွန်းပေးဖို့လိုဒီ ဒီလူတွေကျွန်တော်တို့ဘယ်တော့မှဟိုတိုက်တွန်းလို့ရမှာမဟုတ်ဘူးဆိုတော့ကဒီဘက်ကမှဒီစစ်တပ်ဟာဟိုမကောင်းဘူးဆိုတာကိုလက်မခံတဲ့အင်အားစုကရှိကိုရှိတယ်ကျွန်တော်တို့ဒါ1980ခုနှစ်ကတည်းကဒါကျောင်းသားသမဂ္ဂအဆောက်အဦကိုဝန်ခွဲတယ်ကျောင်းသားတွေကိုဖိနှိပ်တယ်ဆိုဒီလိုဟာတွေကိုတမိုင်းတွေကိုတည်ရက်နဲ့စစ်တပ်တွေကိုဝင်နေဆိုတဲ့လူတွေကဟိုဒီတော်လိုင်းကိုဖြစ်ခင်တည်းရှိနေခဲ
ကျွန်တော်တို့ဒီတိုးတက်တဲ့အမြင်စန့်ကျင်နေဆိုရင်အင်အားစုကရှိစမြဲပဲဗျအဲ့ဒါနဲ့ပတ်သက်လို့ဒီတရုတ်ကွန်မြူနတီပါတီကိုစတင်တည်ဆောင်တဲ့လီထာချိုဆိုတဲ့ပုဂ္ဂိုလ်ကဘာပြောလဲဆိုတော့လူအတိုင်းအဝိုင်းမတိုးတက်တာတဲ့ဒီတိုးတက်ပြောင်းလဲဖို့လုပ်တဲ့အင်အားစုကိုစန့်ကျင်နေတဲ့တူညီတဲ့အင်အားရှိတဲ့အဖွဲ့အစည်းတစ်ခုရှိနေလို့ဆိုတော့ကျွန်တော်ဒီပုံနဲ့မှဆိုရင်အတိတာ
အဆုံးထောင်ချခံပြီးချိန်တန်ပေးခံပြီးတော့လူမျိုးရှင်မှာဆန္ဒပြနေတဲ့အမျိုးသမီးတွေရှိတယ်။အလားတူပဲဒီကွန်မတီဟာသူတို့ကိုကိုးစားပြုပါတယ်ဆိုပြီးကွန်ယူစွာနဲ့ကွန်မတီကိုထောက်ခံနေတဲ့အမျိုးသမီးတွေလည်းရှိနေစေပဲ။ဆိုညီမမလည်းအလားတူပဲဒါစစ်တပ်ကကောင်းနေလို့ပြောရှင်ဒီဗုဒ္ဓဘာသာမဟုတ်တဲ့လူတွေကိုတတ်တာဟောအကုသို့မဖြစ်ဘူးလို့ဆိုတဲ့အာဘုံကြီးတွေလည်းရှိသလိုပဲတစ်ဖက်မှာဟိုကိုယ်တုံးနဲ့ရိုက်နေရတာမှာမေတ္တာတော့ရုံမပြတ်တဲ့ရှူဝါအောင်တန်ခါဆိုလည်းရှိနေကြတာပဲဆိုဆိုလိုတာကတင်အားစုကတော့တခုလည်းပဲဒါပေမဲ့တိုးတက်တဲ့အမြင်နဲ့မတိုးတက်တဲ့တိုးတက်တဲ့အမြင်ကိုစန့်ကျင်တဲ့အင်အားစုဆိုတာအများကြီးရှိတယ်ဒီဟာကိုကျွန်တော်တို့ကအများကြီးတွေးထားဖို့လည်းလိုလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုကြတော့မလိုဘူးနော်ဒီကောင်ကတော့ကျွန်တော်ကြော်လိုက်မယ်ဆိုတော့ဗာလဲဆိုတော့ဒီအီရန်မှာရှိတဲ့အင်အားစုတခုကတို့ဗာပြောလဲဆိုတော့ဒီ secularism ကို
tight on board, one secularizing will lose young chila or local. The Nangando yet. Apo, but I yet long won't move. Eradicate loaders, I know, a cheap, happy poor solution, ain't it? The modern society yet achievement you through Piabu Yogan. General, the Pinya Evo, the girl of Pyogena, the Pinya Yu Pyogena, the Pinya Yiha, singular pity was not Lugu Luga. So, the secularism never that day, the Chao Yabono. So, Manapi and Maro, Chano Digadi, case studies and in it, dealing Lama, she did the political politics in Chao Chano, Sunime, Illusion, the India, she did the Hindu Twa, then through political Hinduism, through Mashi Gadanao Chano Sunime, Illusion, Jama, Mashi, Kucha Gumabata, Illusion, looking Jabiatanane, the political politics in Chao Chano Sunime. So, the Hariara Jama Napian, Jerome Sunija. Okay, need to go out of this.